အခုကျွန်တော်ပြောမှာပါပြောမှာဒီကနေ့လက်တွေ့ဖြစ်နေတဲ့အခြေအနေကိုပြောချင်တာနော်တိုင်းပြည်ကစူပူပြီးတော့အနှစ်90ကျော်တိုင်းတိုင်းနဲ့စစ်တိုက်လာတယ်တခါတခါတဲ့တိုင်းပြည်လုံးနဲ့တခါတဲ့ဒီစစ်အစိုးရနဲ့တခါတဲ့ကိုပြစ်တာခတ်တာတွေဘုံကျဲတာတွေမြို့ရက်တွေတော့မှဒီလိုအထိဖြစ်လာတယ်ဆိုတော့ဒါတွေကိုကျွန်တော်ကြည့်ချင်းအပြည့်တိုင်းပြည်ရဲ့ကကြမှာပူပူဆိုးလာတယ်ပူပူလဲကွဲပြဲမှာတော့ကျွန်တော်တို့မြင်လာရပြီနော်ခင်ဗျားဟိုဒီအတွင်းမှာတော့ဘလို့ပဲပြောပြောဒါတွေကစဖြစ်လာတော့ဒီတိုင်းပြည်လုံးအပေါ်မှာတော့ဒါလုံးဝမကောင်းတဲ့အခြေအနေပဲเนาะတိုင်းသားနယ်မြေမှာဖြစ်ဖြစ်ပြည်တွင်းမှာပဲဖြစ်ဖြစ်ရန်ကုန်မှာပဲဖြစ်ဖြစ်မန္တလေးမှာဖြစ်ဖြစ်နေပြည်တော်မှာပဲဖြစ်ဖြစ်ဗဟိုမှာပဲဖြစ်ဖြစ်ဒါတွေဒီနေ့လူတွေကအကုန်လုံးဆိတ်ဆင်းရဲပြီးတော့ကြီးလန့်စားစားနေရတဲ့တရက်တာအသက်တာမှာငရဲလိုပဲအသက်ရှင်နေရတာဒါတွေကိုတွေ့ကြပြီကျွန်တော်ဆက်ပြီးကောင်းဒါပေမဲ့ကျွန်တော်တို့အဓိကကျွန်တော်တို့ပြောနေတဲ့အရာညဉ့်ညံ့ညဉ့်ညံ့ကိုပြောလာတာဟိုးဘိုးချုပ်ကြီးဟိုးသာတိမ့်ဆိန်မတက်ခင်နဲ့တမရတက်မတက်လောက်ခင်နဲ့ဒါညဉ့်ညံ့ကြီးကျွန်တော်တို့စပြီးလှုပ်လာတယ်ဥပမာဘိုးချုပ်ကြီးမြတို့ဘိုးချုပ်ကြီးထင်မောင်တို့ကျွန်တော်တို့ဒီဘက်ကညဉ့်ညံ့ရေးကောင်စီတို့ဘာလို့ဖြစ်လာရလဲဒါတွေကဒီညဉ့်ညံ့ရေးကိုစပြီးတော့စကားပြောရင်းနဲ့เนาะဖြစ်လာတယ်။အေးကျွန်တော်အနေနဲ့ကလည်းဝန်သားတယ်ဘာလို့ဆိုတော့ပြည်နေမြေကအေးတော့ဆိုလို့ရှိရင်စူပူဒါပေမဲ့ကျွန်တော်တို့စအလုပ်တော့စစ်တပ်ကိုပြောတယ်စစ်ရပေးပါနောက်ဆုတ်ပေးပါပြည်စီသွားလာအောင်ပါညာဆိုတော့လှုပ်ရင်းနဲ့တခါတော့အာရှလမ်းနေပါတယ်အကုန်လုံးကဖြစ်လာတယ်စားနိုင်တောက်နိုင်ကြတာလေပြည်သူတွေလုံနိုင်ကြိုင်နိုင်ကြတယ်ဒါပေမဲ့တို့တော့ဒီကနေ့ကတော့ပို့ပြီးတော့အခြေအနေဆိုးပြီးတော့ဘယ်သူမှနေလို့မရထိုင်လို့မရမီဒီယာလည်းမရှိမနဲ့ဆိုပူးညလည်းပူးဒါပေမဲ့တပူကနေနပူဆိုတော့အဲ့လိုအခြေအနေတွေရောက်လာတယ်ဒါပေမဲ့ကျွန်တော်ဆိုလိုချင်တာကဘာလဲဆိုတော့အတိတ်ကကျွန်တော်ညင်းချမ်းရေးကိုစကားပြောပြီးဟေ့ဆိုချင်အမှန်တရားညင်းချမ်းရေးဆိုတာကနှလုံးသားရေးညင်းချမ်းရေးဆိုတာကနိုင်ငံရေးမဟုတ်ဗျနော်ညင်းချမ်းရေးဆိုတာကလူထုအရေးနိုင်ငံရေးငါအရေးမဟုတ်ဒါပေမဲ့သွားတဲ့လုံနေကြတဲ့လူတွေကနှစ်ဖက်သလုံးကအရင်ကပြီးခဲ့တဲ့အရာကြချင်ဆိုတော့ပြောတဲ့နှစ်ဖက်ကမျက်မျက်တက်တာပြောနေတာညီငယ်ကြီးစကားပြောနေတဲ့လူတွေကငါအရေးဖြစ်နေတယ်ဒီဘက်ကနေပြီးတော့စစ်တကနေပြီးတော့ပြောတဲ့ဒီကနေ့စကားပြောပြန်တော့လဲစစ်ဘိုးဖနာအောက်ဝင်ရမယ်ညီငယ်ကြီးအဲ့တော့ဒေါက်ဖနာအောက်စစ်ဘိုးဖနာအောက်ဝင်ရတဲ့ညီငယ်ကြီးမျိုးဖြစ်နေတယ်ခုကနောက်တိုင်းတစ်ခါတိုင်းသားတွေကပြန်ကြည့်လို့ရှိလို့ရှိနေလာတဲ့ခေါင်းဆောင်တွေကငါပါအမြတ်ရမယ်ငါပါကျွင်းတူးမယ်ဒီနေရာမှာရှူရင်းတူးမယ်ငါပါပြီးတော့ဘာရမလဲကားရမလားငါအတွက်ဘာကြံမလဲငါပါဝါဘယ်လိုလုပ် maintain စစ်တိုက်နဲ့ဆွေးနွေးတာကိုအမိခိုးပြီးတော့ငါပါဝါ maintain ဘယ်လိုလုပ်မလဲအဲ့ဒီမဟုတ်ကဟုတ်ကတာတွေကအဲ့ဒီကြောင့်ဒီကနေ့ထိငင်းငန်းရမဖြစ်တာရှင်းပြောလို့ဒါလက်တွေ့ပြောနေတာနော်ကျွန်တော်ဘဒုဥမလဲကျွန်တော်တစ်ဖက်အတာပေးပြီးပြောနေတာမဟုတ်နှစ်ဖက်စလုံးကိုပြောနေတာဒီနေ့ဒီနေ့ကဘိုးရမူကြီးမင်းအောင်လဲကြီးညာလိုက်တယ်နော်တွေ့ကျင်တယ်လက်နဲ့ကန်နေတဲ့ကျွန်တော်ကိုယ်တိုင်သူတို့နဲ့တွေ့ပြန်အဲ့တော့သူကိုယ်တိုင်တွေ့တာကောင်းတယ်ဘောသောသူကိုရင်ကင်ထားတာမန္တကြီးတခုကင်ရတယ်အလုံးအဆုံးဖြတ်ကသူပေးနေတယ်တရက်တည်းနဲ့လည်းဒီညဉ့်ညံ့လုံနေတယ်တရက်တည်းနဲ့လည်းပေးနေတယ်သွားပြီးတော့သကကြီးသကကြီးနဲ့ရှေ့ပြီးတော့ကားရဲကိုအငင်းခုံစပွဲမှာလုတ်เสียလည်းမလုပ်နိုင်ငံကြီးလည်းပြောเสียမလုပ်ဒီကနေ့သူနဲ့တွေ့ပြီးတော့သူ့အနေနဲ့ဆုံးဖြတ်နေတာသုံးခုရှိတယ်ဘောသောသူမန္တကြီးတခုကင်ထားတယ်အုတ်ချုပ်ရေးစစ်ရေးနောက်ပြီးတော့တရားစီရင်ရေးဒီသုံးခုကိုသူကင်ထားတယ်အဲ့တော့ရှင်းရှင်းပြောရင်တော့ဆုံးဖြတ်နိုင်တဲ့လူနဲ့ကိုကျွန်တော်တို့ကစကားပြောနိုင်တယ်ဟိုအရင်မီဒီယာတွေမှာအခုတွေ့နေကြတာအာဟိုခုနှစ်ဖွဲ့ကလည်းပြင်ဆင်တာပေါ့ဗျာအကာတဲ့ဇပွဲဝိုင်းကြီးပိုင်းနဲ့တွေ့ပြီးတော့သူတို့တွေဟို10နှစ်ကလို့ဘယ်လိုနှုတ်ပြီးတော့အငင်းခုံလို့ကြမလဲနောက်ပြီးတော့တွေ့ကြမလဲစဉ်းစားကြည့်ပါဒီကနေ့တရက်တာအတွင်းမှာဗမာပြည်လူတွေကငရဲထဲမှာအသက်ရှင်နေရတယ်လို့ဖြစ်နေတယ်ဒီကနေ့ငရဲထဲမှာအသက်ရှင်နေရတယ်လို့ခင်ဗျားတို့ကတော့ aircon ခန်းထဲမှာနော်ဟိုတယ်ထဲမှာအခါတဲ့ကိုပုံကြီးရှိပြီးတော့လုံနေကြကြနှစ်ဖက်စလုံးကဒါပေမဲ့တရက်တာဗမာပြည်သူပြည်သားတွေရဲ့တိုင်းရင်းသားတွေရဲ့အသက်ရှင်နေရတဲ့အသက်တာသူတို့အတွက်ကခင်ဗျားငရဲထဲမှာအသက်ရှင်နေရလို့အတားတူကျွန်တော်တို့ကိုချင်းစာတာအဲဒါကြောင့်မလို့တကယ်ကျွန်တော်တို့စိတ်မှနဲ့ငင်းငင်းပဲတစ်ဖက်ကမစိတ်မှတော့လဲတစ်ဖက်ကပြီးတော့စိတ်မှနဲ့ဥစ္စာလို့ရှိရင်ဆွဲခေါ်လို့ရတယ်ကြနော်လက်တွေ့လုပ်လို့ရတယ်ဒါကျွန်တော်လေနဲ့ဖြီးတယ်မဟုတ်ဘူးစကားပြောတော့ကျွန်တော်တို့ဘုကျုပ်ကြီးရဲ့မြို့တို့အဲ့ဒီအရင်စစ်အစိုးရကတည်းကဒီဘုကျိုးကြီးမြတ်ထူးလို့ပြောတော့ပြောတော့ကျွန်တော်တို့ကရှင်းရှင်းပဲခင်ဗျားတို့ဘက်ကဒါလုပ်ကျွန်တော်ဘက်ကဒါလုပ်မယ် focus ကဘယ်မှာလဲပြည်သူတွေဖြစ်ရမယ်ခရင်ပြည်သူတွေအေးချမ်းသာနေရမယ်ခရင်ပြည်နဲ့အေးချမ်းရမယ်တနတ်ရမယ်စစ်တပ်လည်းတော့သူနေတော့သူဆုံးကျွန်တော်တို့လည်းကျွန်တော်နေမယ်အခုကလူဟာစစ်တပ်နှစ်ဖက်စလုံးကစစ်တပ်ကိုတွေ့ရင်တရေတွေ့ရတဲ့အတူတူပဲသူတို့ခင်ဗျားကြောက်နေရတယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့ရပ်ပြီးတော့နှစ်ဖက်စလုံးရဲ့ရှင်းလဲလျှောက်တာပြားလဲဆွဲတာနော်နေနေအောင်စနစ်ကိုပြန်ပြီးပြောင်းနေအောင်အဲ့ကြောင့်ဒီမိုကရေစီကဘယ်ကစလဲအဲ့ဒါနေစလာတာဗျရှင်းပြောလို့ရှိရင်နော်အဲ့ဒီပထမကျွန်တော်တို့ဗိုလ်ချုပ်ကြီးမြတ်တို့ဘောင်းနဲ့ညီညာရေးပြီးတာနဲ့တခါတည်းကိုလှုပ်ပြီးတာနဲ့တခါတည်းကျွန်တော်တို့ထုတ်ကိုကိုနေရာတို့ဘာတို့ကကရင်နေရာတွေကိုပြန်ပြီးတော့အေးချမ်းစွာနေနိုင်တယ်ညီညာရေးကောင်စီလည်းပေါ်ပေါက်လာတယ်ဒါမဲ့အခုကျွန်တော်တို့
Dario, each on Lutus, Lulu to a PM, not remo, now each and any name, Echo Canema, Hotel Magamo, a China Joame, Naba Chintunia, Twintume, Nalosana, Mang, Anina, Aria, Mahovia. Dari Jung, Simane, Nina, Machila. The Pekka, Massinsia, Solution, not a Pekka, Sincere Mamo. Dime, Bama Sitaka, Sincere Machida, Machinarua, Babe Luluga, Bala, a Queen Yelada, Yaya, Lulu to a PM, Solution. No, the Pekka Mahota Lura, Paul Amave, Gabashima, Lushima, Paul Amave. Dime, Lakoka, the Pete Tio Mina Movia, Napetima Mide, General Suluaga, Napesloma, General Taina Gonon, the Pekka, Pioraka Matrosi, let to it, Kamiahu, Kari, Shuituin to Aranga, Dara Lava Pione, Lomas Rosi, Pidu, a Tret Jovia, Pidu Aloma, General Loma Mo, General Kuria, Toya Shurin to the Kare Chana Jawame, Murin to Tete Ko, Miri Yangsa, eh. Oh, ตะมาเลรัวเนี่ยที่โหตะมางาตะมาติเนี่ยต้องดีอ่ะไอ้อะไรเนี่ยไม่รู้เปียสู้อ่ะปะกะเลยมาเลยจนเราไปเลยมาเลยนะเพชรเรามาเลยแต่จองดีนี่ที่บะมาพี่อ่ะฉีเนี่ยก้าวเลยสู้อ่ะไม่รู้สู้แล้วไอ้ทีเนี่ยเออดีนี่จนเราอ่ะนํ้าลงตาอี้สู้อ่ะญีญายี้สู้อ่ะนํ้าลงตาอี้สิมมาเนี่ยญีญายี้โหจนเราเปล่าไม่สู้สิทธิ์จริงจนเราจะบ่าวบ่าเตี่ยวเนี่ยเตี่ยวอ่อมาคอนวินซ์ลงได้มั้ยอภิชาเนี่ยมั้ยเนาะไอ้อะไร
ตัวเนี่ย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 เนี
ဒီကနေ့ပဲခင်ဗျာအမိတ်ပေးပြီးအကုန်လုံးစစ်တပ်တွေအကုန်လုံးရခိုင်းအကုန်လုံးစစ်တပ်တွေဘာလိုက်ပြန်လိုက်ပြန်ခိုင်းเนาะကျွန်တော်တို့ကလည်းကျွန်တော်တို့ရမယ်ခင်ဗျားတို့ကလည်းရပါအတွက်လေပြည်သူအတွက်လူလူအတွက်တိုင်းပြည်အတွက်တာဝန်ကျွန်တော်တို့ကပြောနိုင်မှာဗျာတခါတည်းဟို ไอ้คนกันน่ะมันไม่มีใครเหนื่อยมีแล้วตะคายไรเนี่ยซ่าตาตอดอะไรไม่รู้อยู่อ่ะดาเนี่ยถ้าเจอกูไรเล่นใหญ่ๆลุกขึ้นตรงอ่ะเจอยัดติแก่ไอ้ตวยขอดิตองรู้อะกูดีเนี่ยดีเชิงก็บ่รู้มุญีแม่งล่ะตุ่ยไปซะรู้จริงดีต้งกูอ่ะซ้มเป็ดเช็ดแต่มาตูตู่อนิเนี่ยด่าอ้าลงอ่ะตัวอ่ะฉะชิ้นตูลุกหน่อยได้อลุเออตั้วได้หลูเนี่ยแหละใส่สินเสียชีวิตหมดเลยอ้างามาปี้เนี่ยไม่ปี้ซ้มเนี่ยไหนๆจ้องเปียวบ่อ
nih ni ada, dari ukuran sah meja, ha? Ada jauh lu, dah ujian lu solo je ni, dah aku cing kala mara, cing pelu cing dah, nak solo cing kala. Ni mabi itu kan, nak solo cing kala je deh. Ada bawa biaya tu cing dekat, ke china jawa deh, tapi fikir deh. Ayah, tapi nama ikan deh, unuru sahdo macam ada, unuru neunuru, ayah kau ni, lokal deh, curi deh, dignity, tanya tu bida mah, tanya tu bida yo bario, so apa sih malah, seni ada deh, tanya tu bida le seni ada. Akong lama senyap ni, jangan mai clown ni dek lusa dari arah sini. Dari jam dilupi ke tiara. Acaun lusa dari luar. Sita kau mikau bila terkali acaun mana arah sini. Jangan lupa malah sini tu, kamera lupa malah sini. Dari jam, eh lo, dari u, kamera lupa kalau macam kau ni harus sih, kamera lupa kalau ya. Soro, alu pilu suci ni, ni jangan isu aga, no, macam ni aja acaun muzik, macam ni, lo liver, macam tu, bawa tu jangan kau ni lupa dia tu aja, no, bawa tu jangan lupa fokus kau lulu mah, jangan lupa mahu. Eh, oh, jono di ni, cakap bab yo jalan leh tu cing, aku nafsun aje ingkala. Bojong muzi, me awal ni tuai bab di ni ya, ma biu cing, ma biya tebi dulu, kemal sisa tuai biu. Biar leh biar ni juga aga, no? Apa biu lah, tapi awal dah sita dia dah kahre, yudulu cawdulu ni caw tak pia, aku long caw long ni lah. Wrong report leh luju uten, apa leh aje ekomanis, kahre zaimi wa bawa lu biu kahre u, tadi pinci dah ni bane back hima meau. Letu ini, atau apionya, terluai pihon ini. Jadi, mahu suami di Thailand, apa dia le? Kamera lu le, dari itu, ayah lu, cik muka kamera malu ne. Jono Thailand apa dia le? Jono tahu macam ni. Kamera lu tenaga ini dulu, hubung kalau tenaga ini dulu. Nengai ini, nengai itu, tuan apionya, elar dia, lan luai le, mager le, tuaja. Bodo jono ayah lu, kuama boyu kamera lu kira kuah, bodo bancah lu, kuah lu luke le, no? Kini si tuan itu, ah nengai ini, nengai pihon. Agenda ini lo demokrasi wah panar agenda ini dosu lo perlu lo mta lo ba lo tu tak biasa kini wah tu lo tak cecah biasa lagi kami awal latu elu asyik tak biasa kami awal latu nengai itu mahu nengai itu galam biasa kau bapik cina balok cina kau biasa sejane sejane sekarang biasa
အဲ့ဒါကြောင့်မလို့ကျွန်တော်တို့ကွန်ဂရက်ဟိုတောင်ပေါ်တစ်ခုမှာကျွန်တော်တို့ကွန်ဂရက်ထုတ်ပြီးတော့ပုံကြီးမြအောင်ကျွန်တော်တို့သွားအောင်ကျွန်တော်တို့ကစစ်တပ်နဲ့စစ်တပ်နဲ့စကားပြောနိုင်အောင်ကျွန်တော်တို့အဖြေရှာခဲ့လေအဖြေရှာခဲ့မှာဒါမှမဟုတ်ပုံကြီးမြလည်းရန်ကုန်သွားပြီးတော့ခင်ညွန့်နဲ့တိုက်တွေ့ပြီးတော့ကျွန်တော်တို့ကတီဆောက်တယ်ခင်ဗျားတို့ကလာဖြက်စီးတယ်။ဒါမျိုးတွေမလ
ကျွန်တော်ကငရဲလိုပဲတနေ့တာတနေ့အသက်ရှင်အသက်ရှင်နေရတဲ့အတိုင်းပြည်ကအကုန်လုံးကကြီးလာတာစားနေရဆိုတာဒါမဟုတ်တဲ့ဟာတွေအဲဒါကြောင့်ကျွန်တော်နှစ်ဖက်စလုံးကိုကျွန်တော်ပြောချင်တယ်ဒါတွေကညဉ့်ညဉ့်ဆိုတာနိုင်ငံကြီးမဟုတ်ငါကြီးလည်းမဟုတ်နှလုံးသားကြီးနှလုံးသားကြီးဆိုချင်ကြီးပြတ်နေမှာဒါတွေကမပြတ်နိုင်စရာအကြောင်းရှိဘူးလူလူပေါ်မှာလူလူအေးချမ်းအောင်လူတရားအောင်တိုင်းပြည်တရားဝ
Myanmar sit at the Lemuro, Basita de Muro, Tamaima, Shoke, Yari, Tigni, General Pian Kong, General Pian Lutam, Taina Pegaro, the Bama Sita Pegaro, General Pian Kong, General Lome, General Kima, Daru, Pibia, General Lome, Milan, Alon, Biavia. Time we had to change Chanda, Jawa, time be, Takare, Sienzo, and Yepi, Pitara. No, you know, Bama Biba Mabu, the Mia Chuaja, the Chosen, Chang Trojilogin, Clearly, Singapore, Malaysia, also, Ninore, Nakaojing, Yango, Taku, Mabuna. Alauti, same thing. Aguaga, young on Takazu, Biona, Kamia Troya, Takaturia, Kamaro, Lalu Miro. Agua, Kamaro, Jambia, Kamaro, Kalia, Bima, Babula, Takazu, I got 10 years, same year. Time to get Ming, a mean zone, Tambia, Agua, Nazon, Nayapi, Auchi, Diaguara. Daria, Chanoa, be a good leshi, Suau, Chano, Tambi, Lula, Sa Yaria, Kalinjin, Kalinjane, Lumai Lulu, the Kolo, Jabulu, and Locata, Nanga Mario, Sitago, Golon Luker, Dignity, Chinia Chigay. Time it. Tambia, Piano Lumiola, Luere. Yeah, but you mean only Kamia Kima Daria, Piano Luyar. Kamia Latema, Manajito Mushire. See ye, Tiae, Di Manajito Guma, Kamiao, Piazakin, Dignity, Attachin Quimpenida. Tao Pubjimbo, Chicare, I take a Tai Sorio, a Tong Lord, Kamia, Piombian Lanabo, Kamiao, the authority, Pedara. Yeah, Bayer, Koshiko, Ponjo, Bay Bada, Bay Bada, Kamiako, Goe, Piazakina, Tongue name is you, Pazina Piazakin, Kamiao, D Power Pedara. Takana Lobo. Come on, Lolo Yare, Lone and Yachin Kamaji, come on, Lolo Yare, Lobo Velure, come on, Simane Rojin, come on, Baturi, I never do it. Come on, Simaneha, Simaneha, come on, Lone, come on, Lobo Velure. Ero, DNA, Badamu, Tainari, Arshua, Mayum, Malau, the Chua, Malau, Hotel, Malara, come on, Drobaka, Jidia, Mayum, Nayari, Peter Chow, Bodo, come on, look at Nangaya, Ninga Isra, Tain, Pioin, Pioin, Tain, Habe, home, Leva, Ninga Mulua, Lina, Bojain. Pioin, Bunjain, oh, Russia, Lugovia, Lodnia. Come out, Russia, Ukraine, Time, Sagapio, Pioin, Time, a Unirichal Lugan. Era Mane Haro, Nasuno, Pietavia, Tuarevia, Aria, Mane Havia Time. Come out, Simane, Nina, come out, Lugu, come out, let him mutid. Taina, Vegale, Dilove. Come out, Simane, Nina, Lugu, Kojo, Shade, Chanda, Jewade, no, Pama Sitako, Miko, Viro, Nachanda, Nachuntu Nebu, Nani Nebu. The current Nawa John and Boo, Napa, you know, Elo, Chim Muria, Colon Yam up here. Ninja is Nishi Laza, Nishi Lamia, the Gabio Damluvia, Madaga, Miazunojin, Kamiata Larene Pia, Kamiare, Quia, Quia, Pale, Luru Quia, Luru Quia Piva, Comedy Pueva, Uma Suavia, Kamaru, Ke, a Quia Pime, Kamiana, Simane, Gons of Rojilojin, eh? Ah, the Quia, the Luru Trapiame, Da, Kamia Aluloma, the old key and you repionia. Chatina Gano, General, Chatina Gano at the Lamadi, Tida Ki and Yuma. No, General Loke at Chainet, the Bujumaro Kitama, Loke at Chainet, Digane, Twari, Ki and Yu Twari, Ki and Gano at Twari Lania, Matuvia, General Loke Ruff, Luruba, Focus of the No, Dizari, Muri, each and any Nebu, General Focus of the Hogala Focus of the Hogala General Tele Biore. Ya, so, no, Kimbia, so, Kamala, so. Merle Lenin Makaina, Janola Kalakaidamlu. Agu Alena Kaina Lu, sit out with Luafayer Tiria, and Chilan Zazan and Chowmia. Now, Koso is over. The Petersolumiao Daria, Napetalon Soma. Now, Sroji, Sivus is an Tanaka Mua, Takare Lama Machagora, and Janoma Mino, Daria. Hello, Chiri, too, General Loman. Luru, Impa Power, Luru Pomachide, Tambia Anna, Luru, Letemachide, Pidure, Letemachide, Yuka Lare, Luria, Carreo, the Wellman is Gabion and Winchide. I would swallow you up in Sinijara and Rubana, Apio,
เอ็งก็เฉยมาแล้วปี้ออกอันนี้ตะถองแล้วปี้ออกหมดครับเนี่ยอันนี้ยาแล้วปี้ออกหมดเออแล้วอารมณ์มาปี้ได้เฉยนี่มาบาเรลูเรไอ้แต่ไตปี้อ่ะซุ้ยๆๆๆๆอยู่อกลงเหมียวอยู่มั้ยสิเออแล้วซ้อได้ลูเรไอ้สิทธิ์ตะก็แล้วหม่ําหมดเยอะสิเปียเนาะบุญมุจิเค้าเนี่ยเล่มมาเค้าเนี่ยลงเนี่ยต้องอยู่สิล่ะฮะโอ้ชวยมันได้เตียสีมันได้สีดีต้องอยู่สิล่ะดีลูเนี่ยสกาเปล่าโหลจริงเค้าเนี่ยมันสกาบ่เปียตะละบ่เปียไตปี
ဒီကိုတော့ဘာတိုက်ပြပြီးတော့တခါရွေးကောက်ပွဲလုပ်မယ်เนาะတိုင်းသားဒေသမှာလည်းရွေးကောက်ပွဲဟိုဖြစ်တဲ့လူတွေကတခါတွေကိုတက်ပြီးတော့တခါတွေကိုဒေသကိုဒေသကိုအုပ်ချုပ်ဖွံ့ဖြိုးအောင်လုပ်ကိုလူလူတွေသဘောကျတဲ့အရာတွေလူလူတွေဖွံ့ဖြိုးတိုးတက်အောင်လုပ်တနက်ကင်ပြီးတော့ခင်ဗျားတို့ကတခါရွာဒူးလိုချင်တယ်တနက်ကင်ပြီးတော့ပါလို့ရတယ်အဲ့ဒါတွေခစ်တရားကုန်သွားပြီမလုပ်နဲ့တော့ ခိုးဘက်ကလည်းမလုပ်စရာမလိုဘူးကျွန်တော်ဘက်ကလည်းမလုပ်နဲ့တချို့တွေကတခါတဲ့ဝါကြွားပြီးတော့တနက်ကင်ပြီးတော့ပါလို့ရအဲ့ဒါတွေခစ်တရားကုန်သွားပြီမလုပ်နဲ့တော့ခိုးဘက်ကလည်းမလုပ်စရာမလိုဘူးကျွန်တော်ဘက်ကလည်းမလုပ်နဲ့တချို့တွေကတခါတဲ့ဝါကြွားပြီးတော့သူတို့ပဲဟိုကတူလေးသမရတက်လုံလို့လို့ဘာလို့လို့ညာအယူတွေပြအဲ့ဒါတွေကမလို့ရင်เนาะဗမာတပတ်ကလည်းဒီတိတ်တဲ့ရှစ်ကဲဥစားသိုးွားတဲ
ตนกไก่ภิโรยัวจ้อจินเนี่ยโนวันโนมันนี่เนี่ยกะลุยัดไปတော့ดิโลမျိုးလုံးမှစစ်မှန်တဲ့ညီညာကြီးอ่ะဖြစ်လာမှာနှစ်ဖက်သလုံးပြောတာเนาะဒါတော့တစ်ဖက်ပြောတာမဟုတ်အဲကြောင့်မို့ဒီအရာတွေကိုအားလုံးကျွန်တော်တို့ရက်နိုင်မယ်ဆိုလို့ရှိရင်ရက်နိုင်မှာပါရက်မယ်ဆိုလို့ရှိရင်ကျွန်တော်အနေနဲ့အကြံဉာဏ်ပေးတာတိုင်းသာကောင်းဆောင်တွေပဲကောင်းကျွန်တော်အကြံသွားမယ်လူတွေအရင်သွားခဲ့တဲ့လူတွေသွ
siku ya sejene di kene di lure tanya tanya bidar ya buang niya ni lumba bu ngablu segapi omle di kene no luru de isha ame di kene luru de semane yekamu pau piwa terulat masih ame di kene terulat bapi ame nyapi ame tarik ya ini dia iya lo dapat na aw niya ye siapa na aw niya ini ya cerutu meluru no tanah aw niya ye meluru ya tegak semane niya ini juga Tapi sih belum tua, macam tapi tapi bidadari belum canda cewa, macam sejana lupa jawa. Ini orang bawa biar, dekat canda cewa le tapi, tapi ngiebo aku jauh tu mah, macam ni kue romah. Siapa yang kue macam ni? Balok kue macam apa jual? Di sini betai biar biar ni, kemudian setelah tadi bawa biu kue le. Di sini tadi ni kue le. Di sini tadi betai lu jawa bawa biu, tadi lu sih. Jangan orang terus sih, ini ni nengah terus sih, jangan tadi biar. Tadi lu sih, di sini tadi ni biu di sini kue le. Kemudian aku Masita banyak ho joru banyak, bawa tapi mana ni semua masih jalan. Tapi naik le di ojo mu melulu lau, di sifna awan ni ada, dapat awan ni dari melulu lau ya. Tapi naik lulu lau, ijam mu lulu lau, na. Tuan ini people lau ya, dari jauh, ni mian mu jauh people lau, mesti awan mu jauh people lau. Tapi awan dah buat siapa terus ini people lau saja, jauh masih. Tiada lele, tiang biru kangen le tuan ni mian lele. Ini lo, tapi naik ya, atui malah. Melulu lau di mian lain, ojo de ayau, no di bojok de terus lau ojo de ayau, lawang tu, tanya nama pion ni dia, ane kena sojo taylara. Tak kapi suria le melulu lau, lungen le melulu lau, so kamyaru le si bolu dia, dia ni cuman message bini, kamyaru si bolu dia, nale berdu makaya bayu le pion dia, zomitun lah pion le, kara api suria tu apa, kamyaru cuan ya, huan dia ni pion dia, api suria tu api suria banyak ya, jauh alaga. Kemarin lalu dah nene, kemarin jualan ada charge ini. Kemarin orang mah media ni mah pidu tu, pidu ikan tayar bus. Kemarin sejak dia awal semalam kata pidu itu light pan tak, tak kata PSC, lumia itu light pan, tak kata jual itu wen, mewah itu wen. Ini mah siri tak kata kemarin sejak dia beliau ada agaklah lu UK itu, bahasa dia lagu kemarin ya, no, mesti dia kembali. Tak kor mian sejak dia ni le, no. Kemarin jual ada mewah, mah pidu ada mewah. Kemarin lalu le kemarin pan cipah awal dia hari itu, tak kata siri itu agak light pan, light thing. Laisa, laisha, laisha, ini PSC. Tak kare merenjeng, laki nari laut. Tak kare luru ramah, miu ramah, niru miah. Kamiya ha, oh, tapi oh, kagui biru Asia on laut ni deh sita lah, dabo subuh on laut ni sita. Kamiya ni lo laut lele, lungeria makamaya lele, tanah kain lele, tanah kain biru biak kamiya jalan tanah deja biru. Tak kare, wajib sejir licin ni wajib laut deh. Tak kare tinggi biru, kamiya ro piancha jan. No, daria kamiya api tua biru lumia, no. Bawa tu kamera, alu ram belok keluji. Dari apa bawa labu cawu sih? PDF tu,
အခုကဒါရီဖြစ်လာတာ side effect ပြခင်ဗျားတို့သွားလှုပ်လိုက်တော့ဒါရီဖြစ်လာတာခင်ဗျားဒေါ်စုအာနာသိမ့်နေပါရဲ့ကျွန်တော်တို့ခေါင်းလည်းမထည့်ဘူးကျွန်တော်တို့အခုဒီနေ့တိုက်နေတဲ့စစ်ကလည်းဘာလို့အာနာရဖို့တော့ကျွန်တော်တိုက်တယ်မဟုတ်ဘူးကျွန်တော်တို့တိုက်နေတဲ့စစ်တပ်ကဒီလူငယ်တွေဒီကလေးတွေဒီသူတို့ရဲ့ရှေ့ကံကြမ္မာဒီတိုက်စီပိသားတွေအကလုံးသူတို့အာနာရဖို့တော့ကျွန်တော်တိုက်နေတာဘယ်အဖွဲ့အစည်းအာနာပြန်ရဖို့ဒီနိုင်ငံရေးအဖွဲ့အစည်းတွေပဲဖြစ်စီးရေးအဖွဲ့အစည်းအာနာရပြီးတော့လက်ထက်မှာတစ်ခါတစ်ချိန်လုံးတိုင်းပြည်ကိုစူပေါ်လုပ်ပြီးအာနာထိတ်ချဖို့ကျွန်တော်တိုက်နေတာမဟုတ်ဘူးအဲ့ကြောင့်ဒါတွေကိုကျွန်တော်တို့အခု PDF တွေပါလေးဖြစ်နေတာတွေကဒါတွေကလေးတွေကနာကြီးစိတ်ဖြစ်ပြီးတော့အော်ငါတို့ဒါတွေကိုမတွေ့ကျင်တော့တိုင်းပြည်မှာငါတို့ဒါတွေကိုဆက်ပြီးတော့ဒါတွေကိုလည်းငါတို့ကလေးတွေကိုလည်းမပေါ်တော့သိုးွားတဲ့အမွေနစ်တွေကိုမထားကျင်တော့ဒါတို့ငါတို့အချိန်မှာပဲငါတို့ပြပြလို့တယ်ခေါင်းကလောက်တာခင်ဗျလူသား90ပြခင်ဗျရှိတာလူလေးဘယ်တကရှိတယ်လူ90ရှိမှာဗျစစ်တပ်မှာစစ်တပ်က90ရှိတာကတိုက်ရိုက်ခိုက်ရရှိတယ်ဗျဘယ်လောက်ရှိမလဲ9000ရှိတယ်ထားပါသဘောကတိုင်းသားတွေကဘယ်လောက်ရှိလဲတိုင်းသားကသိန်းကျော်ဗျတသိန်းကျော်ရှိတယ်နော်ဒီကနေ့လက်နဲ့တရားပို့ပို့ကောင်းလာပြီးရဲ့ကလေးတွေကလက်နဲ့ကင်လာတယ်အဲ့တော့ဒီလိုအခြေအနေတိုင်းသွားလို့ရှိလို့ချင်းခင်ဗျားတို့လည်းစိတ်မချမ်းသာဘူးကျွန်တော်တို့လည်းစိတ်မချမ်းသာဘူးတိုက်ပြီးပြရမယ့်အခြေအနေရှိကျွန်တော်ကလုံးဝဒါတွေမလိုလားဘူးတိုက်ပြီးစီလုံးညီညွတ်ခင်ဗျားပြောရမလားနော်အမျိုးသားပြန်လဲစီလုံးညီညွတ်ရေးအချုပ်အကြာအနာတီတက်ခံပြီးနောက်ပါတစ်ခုရှိတယ်နော်ဒါရီယာခင်ဗျာသုံးခုခင်ဗျားတို့မန္တကြီးသုံးခုတွေခင်ဗျားတို့ရှိရမလားဒီပြောတဲ့အတိုင်းလုပ်မယ်ဆိုလို့ရှိရင်ဒီကနေ့ကစစ်ကွာစစ်ကရက်ကိုရမယ်ဘယ်နေရာမှာခင်ဗျားတို့အဆူဘောလို့လောက်တာလောက်ဆရာလည်းမလို့ဘူးเนาะလက်တွေ့ကိုခင်ဗျားရမယ်ဒါအားလုံးကဟိုဂျုံမူကြီးမင်းအွန်လိုင်းပြောသလိုဒီမန္တိုင်၃ရက်ကိုကင်ထားတဲ့လူနဲ့တရိုက်ထွတ်ထွတ်ပြုတ်ပြစကားပြောပဲပေးဆက်တဲ့စိတ်နဲ့လာတယ်တိုင်းသားတွေကလည်းသွားမဲ့ခေါင်းဆောင်တွေကလည်းဒီနေ့ငါတို့ဘာပေးဆက်မလဲခင်ဗျားဘာလို့ကျင်တယ်ခင်ဗျားဘာဖြစ်နေတယ်တိုက်ပြီးတော့ကျွန်တော်တို့ဘလို့လို့ပြုတ်အကူညီပေးရမလဲဒီလိုပေးဆက်တဲ့နဲ့စိတ်တက်သွားမယ်ဟိုဘက်ကလည်းအားကျွန်တော်ညီညာစွာလိုချင်တဲ့ကြံလဲရွေးကောက်ပွဲလုပ်ချင်တဲ့အားဒါဆိုလို့ရှိရင်ခင်ဗျားရစိတ်ရလွယ်လွယ်လေးပဲခင်ဗျားအားပေးလို့ရတယ်ပဲစိတ်တက်ကနော်အဲကြောင့်လို့ခင်ဗျားပြောလို့ရတယ်ဒါတွေကအဲကြောင့်မို့ကျွန်တော်လည်းရှည်ရှည်ဝေးမပြောတော့ဘူးဗျတိုင်းပြည်ကိုပြန်ကောင်းစေချင်လို့တဲ့စိတ်တက်နဲ့ကျွန်တော်ပြောတာအဲကြောင့်မို့ကျွန်တော်အနေနဲ့ဒါတွေ့ရင်ဒါပဲကျွန်တော်ပြောမယ်ရိုးရိုးခင်ဗျားမှာ4 power ရှိတယ်အရင်လူတွေကြောင့်တိုင်းပြည်ကဒီကနေ့ထိပျက်စီးမှုရောက်ခဲ့ရတယ်ခင်ဗျားအချိန်ထိပျက်စီးမှုရောက်ခဲ့ရတယ်ဒီကနေ့ထိကျွန်တော်ဒါတွေကိုရက်မယ်ပြန်ပြီးတော့ကျွန်တော်ပြောင်းပြန်လှန်ပြီးတော့တစ်ခါကောင်းတဲ့တိုင်းပြည်နော်ချမ်းသာကြွားတဲ့တိုင်းပြည်ကိုခင်ဗျားလှုပ်ဖို့ခင်ဗျားပါဇက်ခင်ဗျားလက်တွေ့ခင်ဗျားလက်ထက်မှာပဲရှိတယ်ခင်ဗျားမိသားစုလည်းစိတ်ချမ်းသာမယ်ကျွန်တော်တို့လည်းစိတ်ချမ်းသာမယ်တိုင်းသားလည်းစိတ်ချမ်းသာမယ်လူလူလည်းစိတ်ချမ်းသာမယ်တိုင်းပြည်လည်းကြွယ်ဝချမ်းသာမယ်ဒါခင်ဗျားအပြောရွေးမှုခင်ဗျားလုံနိုင်တယ်ဆိုတော့ကျွန်တော်တို့သိလို့ဒါကိုကျွန်တော်အကြံပေးခြင်းအပြင်အကြံပေးခြင်းပြည့်နောက်တစ်ခုရှိတာခင်ဗျားအနေနဲ့စဉ်းစားမှာအတုရောက်နေလာကြလိမ့်မယ်တချို့ကြတော့အာကျွန်တော်ဘာအဖွဲ့စည်းညာအဖွဲ့စည်းတချို့ကတော့လူလေးရှိတာ3-5000ပဲရှိတာအဖွဲ့စည်းလာကြတာပဲစစ်တပ်လည်းမရှိဘူးမလို့ဘူးဗျဒါတွေကခင်ဗျားတကယ်လက်နဲ့ကင်တဲ့အဖွဲ့စည်းကြီးတွေခင်ဗျားတိုက်ရိုက်ခင်ဗျားတွေ့ယူစကားပြောတခါတလေခင်ဗျား main date ပြလိုက်မယ်ဟာကျွန်တော်အခုတန့်တက်လိုက်တဲ့6ရက်နေ့ပါလေအခုလ6ရက်နေ့တွေ့မယ်6ရက်နေ့မလာလို့ရှိလို့ချင်းကျွန်တော်ပြေမုံကျွန်တော်ချမှာအဲ့လိုတွေ့ဖို့ခင်ဗျားတွေ့လို့ရှိရင်တော့ဒါပို့ပြီးတော့ခင်ဗျားဒါတိုင်းပြည်ကဆိုးရတဲ့အခြေအနေရောက်သွားမယ်ခင်ဗျားအတွက်လည်းအကျိုးမရှိဘူးကျွန်တော်တို့အတွက်လည်းအကျိုးမရှိဘူးနော်အကယ်၍သာခင်ဗျားသဘောထားကြီးနဲ့ရက်ကန်းတမလို့စိတ်ရှိရှိခင်ဗျားလက်တွေ့လှုပ်ပြဖို့လိုတယ်ခင်ဗျားလက်တွေ့လှုပ်ပြပြီးတော့ဘယ်နှယောက်လာတယ်ခင်ဗျားအဖွဲ့20ခေါ်ရမလားအဖွဲ့20ခင်ဗျားဟောစားဟောသဘောပြောတာလာစေလာမယ်လို့ပဲသတင်းကြားပါသေးတယ်ဒါပေမဲ့နှစ်ခွက်သုံးခွက်လာလဲခင်ဗျားဒီလူတွေနဲ့စစ်မှန်တဲ့ညီညာရေခင်ဗျားအကောင့်ထည့်ပေါ်လို့ရှိရင်ခင်ဗျားပြတိုက်ပြီးမှခင်ဗျားတကယ်ဂုံတော့တက်တော့နှစ်ခွက်နဲ့ပြခင်ဗျားစကားပြောတော့ခင်ဗျားလက်တွေ့ဒါဆိုကြည့်နှစ်ခွက်တွေကျွန်တော်စကားပြောမယ်လာတာနှစ်ခွက်တည်းကိုခင်ဗျားကြည့်မဟုတ်လေမလာတဲ့လူတွေအပြစ်ပဲအဲ့တော့လာတာနှစ်ခွက်နဲ့ခင်ဗျားစကားပြောနှစ်ခွက်နဲ့စကားပြောပြီးတော့နှစ်ခွက်ထဲနဲ့ခင်ဗျားဒီတိုက်ပြီးကိုအေးချောင်းလုပ်မယ်ဆိုလို့ရှိရင်မဖြစ်နိုင်စရာအကြောင်းမရှိဘူးဖြစ်နိုင်တယ်ခင်ဗျားစိတ်ထားမှန်မှုပဲရေးကြီးငါအဖွဲ့ဘာအဖွဲ့ညာအဖွဲ့ကြီးတွေ EO အဖွဲ့တွေနောက်ဘာကော KNU အဖွဲ့တွေဘယ်အဖွဲ့တွေလာမှတခါရငါစိတ်ရမယ်အလကခင်ဗျအရေးချင်းမရှိတဲ့လူတွေဖြစ်မှာပဲဒါပေမဲ့ခင်ဗျစိတ်ထားမှလို့ရှိရင်တစ်ဖွဲ့ပဲလာလာနှစ်ဖွဲ့ပဲလာလာတိုက်ပြအေးချမ်းကိုခင်ဗျရယူနေနဲ့အားလုံးကခင်ဗျလက်ထက်မှာပဲရှိတယ်ဒါပဲကျွန်တော်ပြောချင်တယ်အားလုံးကိုဖျားသခင်ကောင်းကြီးပေးပါတိုင်းသားတွေရော PDF တွေရောတခါရလူလူတွေရောအားလုံးဒီဗမာပြည်ပြန်ကောင်းဖို့ကကျွန်တော်လည်းအများအားဆူတောင်းနေတယ်ညတိုင်းကျွန်တော်ဆူတောင်းနေတယ်နော်အေးချမ်းဖို့ကအဲ့တော့ခင်ဗျားတို့လည်းဘုရားသခင် wisdom ပေးပါနော်တောင်းတဲ့အကြံဉာဏ်တွေပေးပါလို့ကျွန်တော်ဆူတောင်းနေတယ်ပဲဒီကနေပဲကျွန်တော်ညီကုန်းချုပ်လိုက်ပါတယ်အားလုံးကိုဘုရားသခင်ကောင်းကြီးပေးပါလေ